မင်္ဂလာပါရှင်ဒီတစ်ပတ် best icon အတွက်ကတော့အခုတလောဥဆက်ကြီးနာမည်နဲ့ဈေးကွက်ထမှာနေရာတစ်ခုရလာတဲ့မယုတ်သီးမုံပါဝင်ဟင်းခက်အမွှေးအကြိုင်တွေထုတ်လုပ်တဲ့လုပ်ငန်းကိုတည်ထောင်သူလည်းဖြစ် MD ဖြစ်တာဝန်ယူနေတဲ့ဦးနေဦးနဲ့တွဲဆုံမြင်းမြန်းတင်ဆက်ပေးမှာဖြစ်ပါတယ်စားသုံးသူတွေကြောက်ရွံ့နေကြတဲ့မယုတ်သီးမုံအပါဝင်ကောက်ပဲတီးနှံနေရဲ့မုံမဖြစ်အောင်ဘလို့အချောက်ခံနေစားသုံးသူတွေအတွက်ဘလို့ပြင်ဆင်ပေးတယ်ဆိုတာကိုတွဲဆုံမြင်းမြန်းတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မင်္ဂလာပါရှင်မင်္ဂလာပါတို့ဟုတ်ကဲ့အခုပေါ့နော်ဒီခုနကပဲမိတ်ဆက်ထားသလိုပဲမြို့သီးမှုအပါဝင်ပေါ့နော်မှုတွေမပအောင်အချောက်ခံတဲ့ဤပညာတွေနဲ့ထုတ်လုပ်ထားတယ်ဆိုတဲ့အကြောင်းကနေစပြီးတော့ပြောခြင်းတယ်အဲ့တော့ဒီလိုဒီအချောက်ခံပြီးတော့စနစ်တကျပေါ့နော်ထုတ်လုပ်ဖို့ဒီလိုအဲဒီမြို့သီးမှုအပါဝင်ဟိုဟင်းထက်အမွေးကြိုင်လုပ်ငန်းကိုလုပ်ဖို့ပေါ့နော်ဘာကြောင့်များရွေးချက်ခဲ့လဲအဲ့ဒါလေးကနေစပြီးတော့မိတ်ဆက်ပေးပါဦးဟုတ်ကဲ့ကျေးဇူးပါဟိုကျွန်တော်တို့ကဒီမြို့သီးမှုလုပ်ငန်းကဒါကျွန်တော်တို့ရဲ့ဘာပေါ် by product ကဘေးဒပစ္စည်းတစ်ခုဖြစ်ပါတယ်အဓိကတော့ကျွန်တော်တို့ရဲ့လုပ်ငန်းကတော့ဒီ solar dryer ဆိုတော့ဒီနေအောင်ကြီးစွမ်းရင်တော့အချောက်ခံစနစ်ကိုကျွန်တော်တို့ကဘုမပြည်မှာဖြန့်ဖြူးဖို့အတွက်ကိုကျွန်တော်တို့ကမြန်မာပြည်မှာလုံပုံစံပြလုပ်ငန်းတစ်ခုအနေနဲ့လုပ်ပြဖို့အတွက်ဆိုပြီးတော့မြေသားမြို့နယ်မှာဟိုမြေသားမြို့နယ်မှာစတီထောင်ပြီးတော့ဟိုငယုတ်ဒီမုံရွေးချယ်ပြီးလုပ်ခဲ့ရတာဖြစ်ပါတယ်ငယုတ်ဒီမုံအဓိကရွေးချယ်ရတော့2016မှာဒီဗမာနိုင်ငံ FDA နေပြီးတော့ဒီလူအများစားသုံးနေတဲ့ငရုတ်သီးမုံလုပ်ငန်းတွေမှာမှိုစိတ်နဲ့စိုးစိတ်တွေပါတယ်ဆိုတာကိုသိရတော့ကြောင့်မလို့ကျွန်တော်ကဒီငရုတ်သီးမုံကိုဒီမှိုစိတ်စိုးစိတ်မပါနိုင်ဘူးဆိုတာကိုသတိပြနိုင်ဖို့အတွက်လည်းတစ်ခုအပေါအဖြစ်ပါတယ်အဲဒါကြောင့်မလို့ဒီ2019ဒီမေလမှာစပြီးတော့မြန်သားမျိုးငယ်မုတ်ထောကြီးကျွေးရမှာစပြီးတော့ငရုတ်သီးမုံလုပ်ငန်းကိုစတင်လုပ်ငန်းခဲ့တာဖြစ်ပါတယ်ဟောအဓိကကတော့ဒီငရုတ်သီးမုံကဒီနည်းပညာကိုပြဖို့အတွက်ငရုတ်သီးမုံကိုအရင်စပြီးတော့ကျွန်တော်ကလုပ်ပြပေးတာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့စားသုံးသူတွေအတွက်ပေါ့နော်အန်ဒီရဲ့ကင်းတဲ့ငရုတ်သီးမုံဖြစ်ဖို့အတွက်ဘယ်လိုအချက်တွေလိုအပ်တယ်လဲရှင်ကျွန်တော်အဓိကပြောချင်တာတော့ငရုတ်သီးမုံဟိုဘေးရနေကင်းတဲ့ငရုတ်သီးမုံနဲ့စားတောက်ကုန်လေးရရှိဖို့အတွက်ကတော့၃ခုပေါ့เนาะဒီကျွန်တော်တို့ဟိုရုပ်ပိုင်းဆိုင်ရာအရာဒီငရုတ်သီးမုံထဲမှာခုနပြောတဲ့အယိုးတွေခုနပြောတဲ့အရွက်တွေငရုတ်သီးမုံနဲ့ငရုတ်သီးမုံမဟုတ်တဲ့အရာတွေမပါဖို့အဓိကလိုပါနှိမ့်ချက်ကတော့ဒီဟိုပါပေါ့เนาะဒီဟိုပါမှုစိတ်ပေါ့မှုစိတ်ဆိုတော့အင်္ဂလိပ်လိုကတော့ aflatoxin လို့ခေါ်ပါတယ်အဲ့ဒီမှုစိတ်ကမှုစိတ်မပါဝင်ဖို့ရေးကြည့်ပါတယ်အဲ့ဒီမှုစိတ်ကတော့ကျွန်တော်တို့ကလူတွေကအများသောအပြင်တော့ငရုတ်သီးမှာတက်နေတဲ့မှုကိုကျွန်တော်တို့ကရေဆေးပြီးတော့ပြန်ပြီးတော့အချောက်ခံပြီးစားရဲဆိုရင်မှုစိတ်ကင်းတယ်လို့ထင်ပါတယ်အဲ့မှုစိတ်ကကျွန်တော်တို့ဒီ200 degree centigrade မှာစူတဲ့နေရာမှာတော့မှရေတွေထဲမှာဟိုဟာပေါ့ပြုတ်တာပဲပြည့်ကြော်တာပဲပြည့်တော့မှအဲ့မှုစိတ်ကမပြေသွားပါဘူးအဲ့ဟာအဓိကကြပါတတိယကတော့ကျွန်တော်တို့ဒီဟိုပေါ့ဟို microbiological ဆိုရဲဒီအနုဇီဝဟာဖြစ်တဲ့ဒီ E. coli တို့ဒီ1 guy ယောဂဘိုးဖြစ်နေ E. coli တို့ coliform တို့အဲ့ salmonella တို့အဲ့လိုဟာတွေမပါတဲ့ငရုတ်သီးမုံကိုခုနပြောကောင်းမွန်တဲ့ငရုတ်သီးမုံတို့မပြောနိုင်ပါဘူးတက်ကြီးမြို့သီးမှုလုပ်တဲ့လုပ်ငန်းစဉ်လေးကိုပေါ့နော်နည်းနည်းအကြံဉာဏ်ပေါ့လူလူတွေနားလည်အောင်လေးပြောပြပေးပါဟုတ်ကဲ့အဲ့လိုပေါ့ကျွန်တော်တို့ဒီမြို့သီးမှုရွေးချယ်ပြီးတဲ့အခါမှာကျွန်တော်ကဘာလုပ်ရလဲဆိုတော့ဒီမြို့သီးမှုဟိုဖြစ်လာဖို့လုပ်ငန်းစဉ်တွေအစဉ်အဆက်မှာကျွန်တော်ကနောက်တစ်ဆင့်ကိုကျွန်တော်ကတက်ပေးရပါတယ်ကျွန်တော်ဟိုဦးဆက်ကြီးမြို့သီးမှုလုပ်ငန်းကတော့သူများချောက်ပြီးတဲ့မြို့သီးကိုကျွန်တော်ကပြန်ချိတ်ခွဲပြီးတော့ဟိုကျိတ်ခွဲပြီးတော့ရောင်းချတာမဟုတ်ပါဘူးကျွန်တော်ကမြို့သီးအဆူဝယ်တယ်အဆူဝယ်တယ်အဆူဝယ်ပြီးတော့ကျွန်တော်တို့ဟိုနေချင်းကူးတယ်ငရုတ်သီးအမဲ့အဆိုးဝယ်တယ်ဝယ်ပြီးတော့ရေဆေးတယ်ပြီးတော့ဒီအသားထူတယ်ငရုတ်သီးအပွားလေးကြရင်ကျွန်တော်ရေနွေးနဲ့ထပ်ပြီးတော့ဆေးတယ်ပြီးရင်ခုနပြောလို့ကျွန်တော်တို့ဒီခုနပြောတဲ့ဒီ solar dryer dome ဆိုတဲ့ဒီနေအောင်ကြီးစွမ်းရံတော့အချောက်ခံစနစ်ထဲမှာကျွန်တော်တို့ကဟို2ရက်ခွဲသို့မဟုတ်3ရက်ချောက်ပြီးတော့မွှာချဒီရေကိုရေငွေပမာဏကို8အောက်ရအောင်ကျွန်တော်တို့ချောက်ပြီးတော့လုပ်ပါတယ်လုပ်ပြီးတော့မှကျွန်တော်ကအညာချွေတယ်အညာချွေပြီးတော့မှဖလံပြန်ရွေးပြီးအညာချွေတယ်ချွေပြီးတော့မှကျွန်တော်တို့ကချိတ်ခွဲပြီးတော့မှစားသုံးသူကိုပို့ပံ့ပိုးပေးတာဖြစ်ပါတယ်ထွက်လာတဲ့ဒီဟွာတွေကိုလည်းကျွန်တော်က lab test ပေါ့နော်ကျွန်တော်ဒီမှာတော့ lab မရှိသေးဘူးဒီနိုင်ငံခြားပို့နေတဲ့ Python sanitary lab test မှာကျွန်တော်တို့ကစမ်းသပ်ပြီးတော့ဟိုမှုစိတ်ကင်းတဲ့ဟာကိုပဲကျွန်တော်တို့ကရောင်းချပေးတာဖြစ်ပါတယ်ဒီအဲ့မှာလေးဟိုငရုတ်သီးတွေကိုအဆက်အဆင့်တွေခွဲထားတွေ့ရငရုတ်သီးအကြောင်းလေးနဲ့အဲ့တော့အဲ့ဒါရောဘလို့ငရုတ်သီးကိုဘလို့ခွဲကြပြီးတော့လုတ်ထားတယ်
ငြုတ်တီးရတော့ကျွန်တော်တို့ဒေတာမျိုးတွေရှိတယ်ဒါပေမဲ့ဒေတာမျိုးတွေကတဖြည်းဖြည်းအထွတ်နှုံးကြလာတဲ့အခါကျတော့နိုင်ငံခြားကနေပြီးတော့တင်သွင်းလာတဲ့ငြုတ်တီးမျိုးတွေကိုကျွန်တော်တို့ကစိုက်ပြိုးနေရတယ်အခုလက်ရှိရတော့ဆိုတော့စိုက်တာပါကိုယ့်အကူလောက်တာလားစိုက်တာကတော့ကျွန်တော်တို့ကမလုပ်နိုင်သေးပါဘူးအခုချိန်မှာ contract farming လုပ်ဖို့တော့ကျွန်တော်တို့ပြင်ဆင်နေရတော့ရှိပါသေးတယ်အဲအဲ့ဒီဒေတာမျိုးတွေကခုနပြောတဲ့ဟာကဗမာပါဇက်နဲ့အကြိုက်ပေါ့နော်အဲ့လိုဟာမျိုးရှိတဲ့အခါကျတော့မလို့ကျွန်တော်တို့ကငြုတ်တီးဟိုအဆက် level ကိုလိုက်ပြီးတော့ကျွန်တော်တို့၃မျိုးထုတ်ပါတယ်တစ်ခုကတော့အပူဆိုတဲ့စင်ပြူကျွန်းငရုတ်ကိုသုံးပါတယ်နှစ်ချက်ကတော့အဲ့အောက်ဆွဲဆိုတဲ့အောက်ဆွဲငရုတ်ဆိုတာဒီငရုတ်ဒီအရှည်မျိုးကိုကျွန်တော်တို့သုံးပါတယ်သုံးချက်ကတော့မိုးရောင်ပေါ့မိုးရောင်ငရုတ်ဒီဆိုပြီးကျွန်တော်ခွဲခြားထုတ်ပါတယ်ဒီအဆက် level နေနဲ့ဒီအပူတွေကတော့ခုနပြောကလေးတွေခုနပြောအဆက်မကြိုက်တဲ့လူတွေအဆက်အစင်အတင်းတင်းဟိုငရုတ်ဒီအပွားအပွားတွေပါခင်ဗျာအဲငရုတ်ဒီစင်ပြူကျွန်းအပွားတွေပေါ့အခြေသီးတွေကတော့ခုနပြောလို့အယောင်လှခြင်းအများသောအားဖြင့်လူတွေကဟိုကျွန်တော်တို့ဇီကအယောင်လှတာလေးလဲကြိုက်ကြတယ်ဆိုတော့အယောင်လဲလှခြင်းနဲ့အဆက်အလေလက်ရှိရင်တော့အောက်ဆွဲငရုတ်ကိုသူတို့တုံးကြပါတယ်ပြီးတော့အယောင်လှပြီးတော့ခုနပြောလို့အဆက်ကြိုက်တဲ့လူတွေတော့မိုးတောင်ငရုတ်ဆိုပြီးကျွန်တော်တို့တုံးပါတယ်ခင်ဗျအဲ့ဒီသုံးမျိုးခွဲပြီးတော့ကျွန်တော်တို့ထုတ်ပါတယ်အဲ့ဒါဒါဆိုလို့ရှိရင်ဒီဦးဆက်ကြီးငရုတ်တရားခုနကဦးနေဦးပြောပုံအရဆိုရင်ဘာဟိုအစေးအယောင်ဆိုးတာဘာမှမပါဘူးပေါ့အဲကျွန်တော်တို့ကအဓိကတော့အဲ့ဒီတဘာဝအယောင်အတိုင်းပဲဘာမှဒီဓာတုပိဒါစိုးစေးတခုမှမပါဘူးနှစ်ချက်ကဟိုဟာပေါ့ဒီကြာရှည်ခံစေးဘာမှမထည့်တာပါဘူးဟုတ်အဲ့တော့အခုထုတ်ပုံရဆိုလို့ရှင်ဒီငရုတ်သီးတွေကလည်းအများကြီးတူလောင်ရမလို့နေတယ်လေအဲ့တော့ငရုတ်သီးဒီပစ္စည်းကျန်းကုန်ကျန်းတူလောင်တဲ့နေရာကလည်းအရေးကြီးမယ်လို့ထင်တယ်ဟုတ်ပါဘူးအဲ့တော့အဲ့ဒါတွေကဘယ်လိုပြင်ဆင်ထားလဲရှင်ဟုတ်ကဲ့ကျွန်တော်တို့ခုဒီစက်ရုံကတော့ဒီမြေသားမြို့နယ်မုတ်တော်ကြီးကျေးရွာမှာရှိပါတယ်ကျွန်တော်တို့ကတော့ဒီငရုတ်သီးအမဲ့အဆူရတဲ့အခါမှာဒီပိတ်တာချင်းက3000လောက်ရောက်လာတာပေါ့နော်ရောက်လာတဲ့အချိန်မှာကျွန်တော်တို့ဝန်ထမ်းတွေတခါတည်းတရက်တည်းနဲ့ဟိုဓာကြီးကိုဟိုအချောက်ခံတဲ့စေုံနဲ့မပို့နိုင်တဲ့အခါမှာရောက်ချင်းမှာကျွန်တော်တို့ကအဲ့ဒီငရုတ်ဒီအမဲ့အစိုးကိုဒီနေအောင်ကြီးစွန့်ရင်တော့အေးကန်းစနစ်ထဲမှာထည့်ပြီးကျွန်တော်တို့ကတင်ရပါတယ်တင်ပြီးတော့တနည်းတနည်းခြောက်နိုင်တဲ့အမောင်ကိုပဲကျွန်တော်ထုတ်ထုတ်ခြောက်ပြီးတော့ဟိုအချောက်ခံရပါတယ်အချောက်ခံပြီးရင်လည်းကျွန်တော်တို့ကဒီဟောပေါ့ဟိုလေဝင်လေထွက်ကောင်းပြီးတော့ခုနပြောတဲ့ရာသီဥတုအပူအေးကိုဟိုထိန်းနိုင်တဲ့ PU ဟို stories တွေမှာကျွန်တော်သိရပါတယ် plastic 18နဲ့သိပြီးတော့သိရပါတယ်ဟုတ်ကဲ့ဒီမြို့သီးမှောက်ပြင်ဟိုထောက်ကုန်တွေမှာတွေ့ရတော့ဟာဂျင်းနေကြက်တုံပြီးဟုတ်ကဲ့အဲ့အဲ့ဒါကြီးလဲစနင်းမှောက်လေပေါ့နော်အဲ့ဒါကြီးလဲတွေ့ရလေအဲ့တော့ဒီဟာတွေနဲ့ခုနကဒီမြို့သီးမှောက်နဲ့လုတ်တဲ့ခါကျတော့ထူးခြားချက်တွေဘာကွာခြားတာကြီးရှိမလဲခုနကဟာရဲ့မှုတွေတက်တယ်ဆိုတော့ထူးခြားတာကတော့ကျွန်တော်တို့ကဒီဂျင်းတို့စနွင်းတို့ဆိုတာတော့ကျွန်တော်တို့ကဒီမြေကြီးတွေကတူးဖော်ပြီးတော့ရုပ်သီးလိုမြေပြင်ပေါ်ကနေပြီးတော့ခူးပြီးတော့လောက်ရတာမဟုတ်ပါဘူးသူရဲ့ဒီအမြင့်တွေကိုတူးဖော်ပြီးတော့ကျွန်တော်တို့ကညာတော့အပြင်တော့ဂျင်းတို့စနွင်းတို့ဆိုတာကျွန်တော်တို့ကဒီတိုင်းပဲဟိုအချောက်ခံပဲဆိုအတုံးတိုင်းချောက်ခံပဲဆိုဒီတိုင်းပဲသူတို့ရေနွေးနဲ့ဖြောပြီးတော့ခုနပြောလို့တလင်းထဲမှာသူတို့လှမ်းလိုက်တာပေါ့လှမ်းပြီးတော့မှသူတို့သိင်းနဲ့သိင်းပြီးတော့မှဟိုဝဲလက်ရှိတယ်ဆိုတော့မှအဲ့ဒီဖုံတွေတဲတွေကိုတန်ရှင်းရေးလုပ်ပြီးတော့လုပ်ပါတယ်ကျွန်တော်တို့ကတော့အဲ့လိုမလုပ်ဘဲနဲ့အစိုးဘွားကိုဝယ်တယ်ဝယ်ပြီးတော့ကျွန်တော်တို့ကရေဟိုဟာဒီဟိုဟာပေါ့ဒီ pressure gun လို့ခေါ်တဲ့ဒီဟိုဟာ pressure gun နေနဲ့ဆေးတယ်ဆေးပြီးတော့အဓိကတော့တဲတွေပါကင်းရှင်းအောင်ပေါ့ပြီးတော့မှကျွန်တော်တို့က slice လုပ်တယ် slice ဆိုတာဒီလှီးတယ်ပေါ့ဆက်နဲ့လှီးတယ်လှီးပြီးတော့မှကျွန်တော်တို့ကဒီ solar dryer ထဲထည့်ပြီးတော့ချောက်တဲ့ခါတရက်ခွဲဆိုရင်ဒီဂျင်းတို့စနွင်းတို့ကကျွန်တော်တို့ကစချောက်ပါပြီ။ဒီဂျင်းနေကျင်တာကတော့ဒီခုနကျွန်တော်ပြောတဲ့ physical property ဖြစ်တယ်ခုနပြောလို့ဒီဖုံသေးကဲတိရစ္ဆာန်အညစ်အကြေးတွေကင်းရှင်တာဒါကျွန်တော်တို့ရဲ့အားသာချက်ပါ။ဆိုတော့ကျွန်တော်တို့စက်ယုံတွေကလည်းခုနပြောငရုတ်သီးဆိုတာကတော့12ရက်နာရီလုံးရတဲ့အရာမျိုးမဟုတ်ဘူးတော့။အရာမျိုးမဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီစက်ယုံတည်ထားပြီးတဲ့အခါကျတော့ဒီတစ်နှစ်လုံးကိုကျွန်တော်တို့ထုတ်ကုန်ထုတ်နိုင်ဖို့ကြိုးစားတော်ကုန်တော့တဲ့ပို့ကြိုးစားလာမဲ့ဒီ January February ဆိုကျွန်တော်တို့ကဂျင်းစနွင်းစပြီးကျွန်တော်တို့လုပ်တယ်ခုနပြောဒီကြားထဲမှာခုနပြောစက်ရုံအားနေတဲ့ကာလာတွေမေတို့ဂျွန်တို့ကြာကျွန်တော်တို့ကဒီကျက်သွန်ပြူကျက်သွန်ဒီမှုန်နေကျွန်တော်တို့ကဆက်ပြီးတော့ထုတ်ရတယ်ပေါ့တပြေပြေအဲ့လိုမျိုးစက်ရုံဟိုအချိန်ပြည့်သုံးနိုင်အောင်အတွက်ကိုကျွန်တော်တို့ကပစ္စည်းထုတ်ရတာဖြစ်ပါတယ်အခုဒါဆိုလို့ရှိရင်ဒီဥဆက်ကြီးကလုပ်တဲ့ဟာတွေကြတော့ organic လို့ပြောလို့ရတာကျွန်တော်တို့ကတော့ organic လို့ပြောလို့မရသေးပါဘူးဘာလို့ကျွန်တော်တို့ကorganic certificate လဲဟို organic certificate ထုတ်တဲ့နေရာပစ္စည်းတွေကျွန်တော်ကြိတ်ခွဲတာမဟုတ်တော့ကြမပြောနိုင်ပါဘူးကျွန်တော်တို့ကတော့ safe and ဟိုဟာ hygienic product လို့ပဲပြောနိုင်ပါတယ်ဟုတ်အဲ့တော့အဓိကဒီထုတ်တဲ့ဒီဟိုဟာကုံတောင်းသူတွေပေါ့နော်တောင်းသူတွေစီမှာကြတော့ဒီသူတို့ထုတ်လာတာဘလို့ဖြစ်ဖြစ်ဆိုယူလာတာမဟုတ်
တို့ကိုစိုက်ပျိုးနီးတွေဟိုကကိုနေ့ကလို့ဟိုစတဲ့ရမျိုးကောင်းကမျိုးကောင်းနေပေါ့နော်ငရုတ်သီးတွေကြက်သွန်ပြီးတွေဂျင်းတွေဖြစ်အောင်လို့ရောတို့ရှိကိုနီးပညာတွေတွားပြီးပေးသေးလားအဲကျွန်တော်တို့ကတော့အဓိကမပေးနိုင်သေးပါဘူးဘာဖြစ်လို့ကျွန်တော်တို့ကိုယ်တိုင်လည်းဒီဟိုလုပ်ငန်းကအခုမှအသေးလေးရှိပါသေးတယ်ဒီနေ့မှကျွန်တော်တို့အဲ့ဒီဟိုပါပေါ့နော်ဒီရခိုင်ပြည်တောင်ပိုင်းဘက်ကိုသွားပြီးတော့ကျွန်တော်တို့ contract farming လို့ဟာမျိုးပေါ့ JB ရတဲ့ဟိုငွေဒီတောင်သူတွေနဲ့ချိတ်ဆက်ပြီးတော့လုပ်ဖို့တော့လုပ်နေပါတယ်ဟိုပေါ့ကျွန်တော်တို့ကလုပ်ငန်းကစပြီးတော့တဲကာသားပဲရှိသေးတယ်အတွက်ကြောင့်မလို့ဒီခုနပြော organic တို့ခုနပြော seed တွေကျွန်တော်တို့ဟိုဟိုရွေးချယ်ပေးတာတို့နောက်တစ်ခါဒီပတ်စံတွေကြိုးပေးတာတို့အဲ့ဒါတွေတော့မလုပ်ပေးနိုင်ပါသေးဘူးအော်ဦးဆက်ကြီးရောအဦးဆက်ကြီးရဲ့ဈေးထုံးကပေါ့နော်တသုံးတရာရတော့နည်းနည်းမြင့်နေလို့မြင့်နေလေအဲဒါပေမဲ့ကိုနေ့ကလုတ်ပြထားတဲ့နီးစနစ်တွေအရဆိုတော့လေထိုက်တယ်တော့ယူဆလို့ရပါတယ်ဒါပေမဲ့အခြေခံလူမှုစီကိုပေါ့နော်ရဖို့အတွက်ဘလို့ဆက်ပြီးတော့ဟိုလုတ်ထားလုတ်ဖို့ရည်ရွယ်ထားလဲပေါ့အဒီချက်ကတော့ကျွန်တော်တို့ဒီငယုတ်သီးပေါ့ဒီနှစ်မှာဆိုကျွန်တော်တို့ကခုနပြောလို့ပဲသူများ၆ပြီးတဲ့ငယုတ်သီးဟိုဝယ်ပြီးတော့ကြိတ်ခွဲတယ်ဆိုရင်ခုနပြောလို့ငရုတ်သီးအချောက်တပိတ်တာ4000 5000ပဲရှိပါတယ်ကျွန်တော်တို့ကခုနပြောတော့ငရုတ်သီးအစိုးဝယ်ပြီးတော့ချောက်ရတဲ့အခါမှာဟိုတပိတ်တာကို1200 1400ပေးရတဲ့အခါမှာခုနပြော4ချိုးတချိုးတင်တဲ့အခါမှာအနည်းဆုံး4800 5000အနည်းဆုံးမကြိတ်ခွဲခင်ပါပဲဟိုဟာရှိနေပါပြီအဲဒီမှာခုနပြောတဲ့ဒီဟိုငရုတ်သီးအညာဖဲ့တယ်ဆိုတော့နောက်ထပ်ဆေးရခိုင်တော့ကျွန်တော်ကလက်ထပ်ပြီးတော့ဆုံးရှုံးပါတယ်ပါတော့တချို့ကြတော့ငရုတ်သီးအညာပါညာရောအကုန်လုံးထည့်ပြီးတော့ကြိတ်တာမျိုးဆိုတော့ဈေးတော့နည်းနည်းမြင့်နေပါတယ်ဒါပေမဲ့ကျွန်တော်တို့ကတကယ်လို့ဒါတောင်သူတွေနဲ့ဟိုပါဘောနော်တို့ရဲ့ထွက်တဲ့ပမာဏများများကိုစာချုပ်နေပါဘောနော် contract farming လုပ်နိုင်မယ်ဆိုရင်ကျွန်တော်တို့နောက်တစ်ခါဒီစက်ရုံမှာလည်းခုနပြောလေဘတ်ဟိုအချောက်ခံတဲ့လေဘတ်တဲ့ဟာကပို့ economy ရော scale ပေါ့နော်ကျွန်တော်တို့အဲရလာမယ်ဆိုဒီငရုတ်သီးတွေတန်ဖို့လေရှော့ချဖို့ကျွန်တော်တို့စဉ်းစားနေပါတယ်ဟုတ်ကဲ့ဟုတ်လားဒီအခုလိုပေါ့နော်သူများနဲ့မတူဘဲနဲ့နီးပညာအစင်းမြင့်မြင့်နဲ့ထုတ်လုပ်ထားတဲ့အခါကျတော့အဲခုနကဈေးနှုန်းကလည်းနည်းနည်းမြင့်နေတဲ့အချိန်ချန့်ချတဲ့အခါရောဘလို့အခက်ခဲတွေရှိလဲအခက်ခဲကြုံခဲ့ရတာအခက်ခဲတွေကတော့ပထမဆုံးတော့ဒီအခက်ခဲကြုံခဲ့ရဆိုကျွန်တော်တို့ဒီကျွန်တော်စတဲ့အချိန်2019ဒီဟိုပါပေါ့နော်ဒီမေလမှာစတယ်အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့ကျွန်တော်တို့ FDA တွေပါရှောက်တဲ့အခါမှာဟိုဘလို့ဟိုရှောက်တဲ့အခါမှာခုနပြောငရုတ်သီးဆိုတော့သူက special item ဆိုပြီးတော့ခုနပြောတရားစစ်ကြရတာပေါ့စစ်ကြတော့ကျွန်တော်တို့ဟိုအချိန်တစ်ခုတော့စောင့်ပေးရတယ်အဲ့ဒီအချိန်မှာ FDA မရတဲ့အခါမှာကျွန်တော်တို့ကဒီ modern trade ဖြစ်တဲ့ဒီ department store တွေ supermarket တွေကျွန်တော်တို့တင်လို့မရဘူးအဲ့လိုဟိုအကျုံရပါတယ်ဒါပေမဲ့ခုနပြောကျွန်တော် go green လို့ organic ဟိုဟို shop တွေကတော့ယုံကြည်စိတ်ချမှုနဲ့ကျွန်တော်တို့တော့စပြီးတော့အဲ့တော့တော့သုံးပေးခဲ့ပါတယ်ဟုတ်ကဲ့ဟုတ်ကဲ့